Piérome, non è mal mio. Qua ne do le ne Allo mi ingrava. Da un ne tu le ha già cari ne la cittare. Cala ne va ne vive. Ne ne con cittare. Allo mi ingrava. Kala ni ada, ni cipta macam tu ya. Adi pasu tu alu ni ada, ni macam cipta tu. Tu alu yang golong suku mah. Agolong ni ni pukul ni, ni doy pukul tu. Uti teu tu alu jono bukan nama bau tu alu yang golong suku mah. Ni ada tu tu le. ลงวันนี้รออยู่ด้วยเป็นยังไงนี่จ้าล่ะมาการนี้เนี่ยไรเช่นตัวนี้ไรเช่นมาการีอะไรกินทุเรียนมั้งนี่ตัวมีอยู่ลงผิวพื้นว่าเรามีสิปตาดาร์รอบเช่นอะไรบ้าง Pasca le tuan ni pare. Alam mengelak apa? Alam benih awak cuci ni ni deh pak. Rolam apa? Tuh mama sih lau, ego ni. Tapi sebilang, sebilang untuk kane, ni cerita kane, ni cerita kane. Dah hubai kala, kala itu lupa tua lah. Di sini mas pin elem mama uye lau. Tapi taro di luar di tong leh di ni tua lah ni apa. Kali ada lah, pipi ini mau ni jalan. Jono orang kau mau buat ni ni jalan mau mau jenuh. Bodoh ni dia mau ni jalan mau usui, selipi mah ni esok. Jono jono orang ubi mah mudah, ini mah ni. Tali butuh dah dikubur. Ni mau dah lu hamil, mau ni jalan. Jono ni jauh mah lo. Ini apa ini mah? Teka buffalo mah jadul lebih jali dah. Lalu ni buat ni, apa yang ni buat? Ni lirik cuci jar. Tadah dah lau EK dah pilih tu. Putin ah, di Glasgow, naiknya miro di, uyo pama di Saudi mah, lu di EKB tu kaya, tu kaya ang, tu ah, open lan cura bo. Tapi gua uyo pama kau tau ni ka, dah Amerika ni bau, dah kawal lom ni bau miro, terus lu jene di gas supply lan jauh, maya yang lu biro gua pilih gua lah. Ro, lu dah ngah leverage bo, tu lu naik nara naiknya nama. Aro,
အပေးယူလို့တယ်ဆိုတာကိုဘက်ကညှိနှိုင်းမစရာအပေးယူလို့စရာရှိမှအပေးယူလို့လို့ရတာပါအဲ့တော့ပြည်ရင်းကနိုင်ငံရေးသမားတွေကသူတို့ပြည်ရင်းမှာတရားဝင်ရက်တီလို့ရတယ်ဆိုတဲ့အပေးယူနေအာဏာရှင်တွေအကြိုက်နိုင်ငံရေးပါတီထောင်နေအာဏာရှင်တွေအကြိုက်နိုင်ငံရေးသမားလို့တာပေါ့အပေးယူကအာဏာရှင်တွေလုတ်ပေးတဲ့နိုင်ငံရေးအခင်းကျင်းကနေဒီမိုကရေစီနဲ့ဖက်ဒရယ်ကိုသွားမယ်ဆိုတဲ့ဟာနဲ့အပေးယူလောက်တာပေါ့အဲ့တော့ကျွန်တော်တို့တော်လှန်ရေးသမားတွေကဒီအပေးယူကိုလက်မခံဘူးအော်ဒီအပေးယူလက်မခံတဲ့အခါကျတော့အနာရှင်ကိုကျွန်တော်တို့ကနိုင်နဲ့နီးနဲ့အပေးယူထပ်လုပ်ပြီးတော့ကျွန်တော်တို့ကသွားကြရတာပေါ့အဲ့တော့အဓိကတော့အပေးယူပါမယ်အဲ့တော့အာနာရှင်ကလည်းသူအာနာဆက်လက်တည်မြဲဖို့အတွက်သူလိုအပ်တဲ့လက်နက်ခင်းရံတွေအကူအညီတွေရဖို့အတွက်သူတရုတ်နဲ့ရုရှားနဲ့အပေးယူလုပ်တာပေါ့အဲ့ဒီအပေးယူနေတဲ့တရုတ်စီးပွားရေးကုမ္ပဏီတွေရုရှားလုပ်ငန်းတွေမြန်မာပြည်မှာရင်းနှီးမြှုပ်နှံမှုလုပ်ဖို့အတွက်သူကလမ်းဖွင့်ပေးပြီးတော့မြန်မာပြည်ကိုခြေကုပ်ယူခွင့်ပေးပြီးတော့အရှိတအောင်ရှားကိုရုရှားကိုခြေကုပ်ယူခွင့်ပေးပြီးသူကလိုအပ်တဲ့စစ်လက်နက်ပစ္စည်းတွေကိုရုရှားစီကယူတာပေါ့ပြီးတော့ကုလသမဂ္ဂမှာသူ့ကိုကာကွယ်ပေးဖို့အတွက်ဗီတူကြီးနိုင်ငံနှစ်ခုပြည်တဲ့တရုတ်နဲ့ရုရှားကိုသူကအပေးယူလောက်တာပေါ့ကျွန်တော်တို့ဘက်ကကြတော့ဒီဒီမိုကရေစီနိုင်ငံဖြစ်တဲ့အမေရိကန်အနောက်နိုင်ငံများကိုဒီမိုကရေစီစနစ်ကိုကူညီပေးဖို့အတွက်ကျွန်တော်တို့မှတော့အပေးယူမရှိဘူးကျွန်တော်တို့ကကြတော့စနစ်နဲ့အပေးယူလောက်တာအဲ့တော့ကျွန်တော်တို့နိုင်ငံကိုဒီตายาได้ลูกบ่าวบ้านในงานมาရှိတယ်ပြည်သူ350ကိုမျက်မျက်တတာအုပ်ချုပ်လို့ရပြီตายาได้ลูกบ่าวအစ်စ်တမ်းမြင်မယ်ลูกบ่าวဖြစ်ဖို့လုပ်ပေးမယ်ဆိုတဲ့အပေးယူနေကျွန်တော်တို့ကတစ်ဖက်ကဘုသူအလောင်းနိုင်ငံများနဲ့ကျွန်တော်တို့ကအပေးယူလုပ်တာပေါ့အဲ့ဒါကိုဗမာကြီးဦးကျော်မိုးထွန်းတို့ကအပေးယူလုပ်တာပေါ့ပြီးတော့ကဘာတရားစီရင်စနစ်ကြီးမှာဒီလူမျိုးတုံးတက်ပြတ်နေတဲ့အာဏာရှင်တွေကိုအရေးယူပေးဖို့အတွက်ကျွန်တော်တို့ကအချက်လက်စုဆောင်ပေးပြီးတရားရုံးတင်ပြီးတော့ကဘာကြီးရဲ့သတ်မှတ်ထားတဲ့ International ဒီစီးတွေပေါင်တွေကိုဟိုလိုက်နာဖို့အတွက်အာဏာရှင်တွေကိုတရားစွဲတင်နိုင်ဖို့အတွက်ကျွန်တော်တို့ကအချက်လက်တွေစုဆောင်နေတရားလိုလုပ်ပေးမယ်ဆိုတဲ့အပေးယူမျိုးတွေနဲ့အခုကျွန်တော်တို့လူခွင့်ဝင်ကြီးတို့ကအာဏာရှင်တွေရဲ့မတရားမှုတွေကိုနိုင်ငံငါးပါးဒီတက်သေးပြဖို့အတွက်သွားနေတဲ့အပေးယူပေါ့အဲ့တော့ကျွန်တော်တို့ကအလုံးကအပေးယူပါမယ်အဲ့ဒါကျွန်တော်တို့မှရှိတာကတိုင်းပြည်ကိုဒုက္ခရောက်မဲ့အပေးယူမှုမလုပ်ဘူးကျွန်တော်တို့နိုင်ငံသူနိုင်ငံသားလူသားတွေရဲ့အသက်နဲ့အပေးယူမလုပ်ဘူးလူသားတွေရဲ့ဘဝတွေကိုကယ်တင်ဖို့ဒုက္ခရောက်တဲ့လူတွေကိုကယ်တင်ဖို့ဒါနဲ့အပေးယူလုပ်တာရေရှည်အနာဂတ်ဒီမျိုးဆက်တစ်ခုလုံးကောင်းစားဖို့အတွက်ကျွန်တော်တို့ကအပေးယူလုပ်တာအဲ့တော့အပေးယူလုပ်တာချင်းမတူပါဘူးအဲ့တော့အပေးယူလုပ်တာချင်းမတူပါဘူးအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့သူဦးချင်းစီရဲ့အသက်နဲ့တော့ဘယ်တော့မှအပေးယူမလုပ်ဘူး။ဒါကြောင့်ကျွန်တော်တို့ကဒီကုတ်တော့ contest ဆိုတဲ့ဟာတွေနော်ဒီစစ်တုပ်ပန်းဥပဒေတွေမတိကြမရေရာပဲနဲ့လူအသက်တွေကိုကိုယ့်အကိုဆုံးဖြတ်တဲ့ကိစ္စတွေမလုပ်ဘူးတွေ့ကျွန်တော်တို့ကတိုက်တွန်းနေတာ။အဲ့တော့အနာရှင်တွေကကြတော့လူအသက်တွေနဲ့အပေးယူလုပ်တယ်ရုရှားသမ္မတကြီးကိုတိုင်ပူတင်ကိုတိုင်ယူကရိန်းမှာအနိုင်ရဖို့အတွက်လူသက်တွေနဲ့ပေးယူလုပ်တယ်ပြီးတော့ပတ်စံနဲ့ဂျေးစားတွေကိုဝယ်ပြီးတော့ဂျေးစားတွေနဲ့ကမ္ဘာနိုင်ငံကြီးတွေကိုလိုက်နှောက်ရတာအဲ့ဒီဂျေးစားတွေအသက်တွေနဲ့ပေးယူလုပ်တာအဲ့တော့အဲ့ဂျေးစားတွေအသက်ကိုပတ်စံနဲ့ဝယ်တာတော့ကျင်တာကပူတင်ရဲ့ဂျေးစားတက်မှာလာလုပ်တဲ့တယောက်ကိုတစ်လကိုဒေါ်လာ3000ဒေါ်လာ5000လာစားပေးတယ်
သူတို့စာချုပ်နဲ့တနည်းချုပ်ရင်ဒေါ်လာ3000ပေးတယ်ဒါမျိုးတွေနဲ့သူကပတ်စံနဲ့ဝယ်ပြီးတော့အသက်တွေလူသက်တွေနဲ့အပေးလို့ပြီးတော့သူလိုချင်တဲ့လောဘအတွက်သူအပေးယူလို့တာသူအာဏာအတွက်အပေးယူလို့တာကျွန်တော်တို့ဘက်ကကြတော့လူကုန်တိတ်ခါတွေအမှန်တရားတွေသစ္စာရှိမှုတွေနဲ့အပေးယူလို့တာမတူပါဘူးအဲ့တော့ဒီအာဏာရှင်ဘက်ကလူတွေကသူတို့လုပ်တဲ့အတိုင်းပဲကျွန်တော်တို့လူတွေကိုသူတို့ပုံစံသူတို့လုပ်တယ်လို့သူထင်တဲ့အတိုင်းသူလုပ်တယ်လို့သူများလည်းလုပ်မယ်ဆိုတဲ့ပုံစံနဲ့ဆွဆွဲတာတွေတွေးခွဲတာတွေလုပ်ကြတော့တာဥမာဈေးရောင်းတဲ့ကိစ္စတွေပေါ့ဈေးရောင်းတဲ့ကိစ္စကိုဒီဘယ်လိုလာအပေးအပေးယူနေတယ်သူတို့စိတ်နဲ့နှိုင်းပြီးတော့ရှောက်ပြောနေတာပေါ့အမှန်ကကျွန်တော်တို့တိဆောက်ထားတဲ့စနစ်ကြီးဟာလူတယောက်အလွဲသုံးစားလို့မရအောင်စနစ်တကျတိဆောက်ထားတဲ့အများနဲ့လုပ်နေတဲ့စုပေါင်းဇက်ပေါင်းလုပ်နေတဲ့စနစ်ဒီတယောက်တည်းအနေနဲ့ဘယ်လိုမှလုပ်လို့မရတဲ့စနစ်။နောက်ကျွန်တော်တို့ရဲ့စိတ်ဓာတ်ကဒီကိုကျိုးမပါတဲ့အပေးယူလုပ်နေတာ။လူတွေရဲ့ဂုဏ်သိက္ခာတွေလူတွေရဲ့အမှန်တရားပေါ်ယက်တည်မှုတွေအနာဂတ်မြန်မာနိုင်ငံဆိုတဲ့အရှိကိုမျောတွေးပြီးတော့လှုပ်ဆောင်နေမှုတွေနဲ့လုပ်နေတာ။ဘာနဲ့အလားတန်တူတယ်ဆိုတော့မိဘအနေနဲ့အလားတန်တူတယ်မိဘအများစုပေါ့တို့မို့လဲတရားရံကတော့မိဘတွေဟာသားသမီးရှေ့ရည်နဲ့ပတ်သက်ပြီးသားသမီးကိုပြုစုပြောထောင်တာနဲ့ပတ်သက်ပြီးသူတို့အတတွေကိုမျိုးသိပ်ပြီးတော့အနစ်နာခံပြီးတော့သားသမီးတွေရှေ့ရည်တွေလှုပ်ဆောင်ပေးနေကြကြတာကဘာမှရှိတဲ့မိသားစုတိုင်းမှာအဲ့တော့ကျွန်တော်တို့ဒေါ်လာကြီးဘတ်တော်သားများဟာဒီလိုမေတ္တာတရားရှေ့ထားတဲ့ပုံစံတွေနဲ့တွားနေကြတာအဲ့တော့တချို့တော့လူတွေကအပြောမတတ်တာပဲရှိရင်ရှိမယ်တို့တော့လေဒီလိုလူအသက်တွေအလွဲသုံးစားမှုတွေကိုကြိုးရှာမှုတွေလက်ပေးလက်ယူတွေနဲ့ကျွန်တော်တို့ဟာအပေးယူလို့ရဘယ်တော့မှလုပ်ကြမှာမဟုတ်ဘူးဒါပေမဲ့အာနာရှင်တွေကဒီသူတို့စိတ်နဲ့သူတို့နိုင်ပြီးတော့သူတို့ကိုယ်တိုင်ပြည်သူပိုင်ပစ္စည်းတွေပြည်သူတွေရဲ့အိမ်လေးလဲရာတွေစီးပွားရေးတွေလောကြီးအုပ်ပြီးတော့သူတို့ကိုယ်တိုင်ငွေကြီးနဲ့အာဏာကိုအလဲလဲလုပ်တာငွေကြီးနဲ့ယာဓုအတက်ကြားလုပ်တာဒါတွေနဲ့သူတို့အယောင်းဝင်လုပ်ပြီးသူတို့စိတ်နဲ့နှိုင်းပြီးကျွန်တော်တို့တော်လိုင်းရေးဘက်တော်သားများအထူးသဖြင့်ကျွန်တော်တို့ရဲ့အညာတရသူရဲ့ကောင်းများကိုစော်ကားမောင်ကပြောနေရခြင်းသာဖြစ်တယ်ဒါကြောင့်ကျွန်တော်အမြဲပြောနေတဲ့စကားတစ်ခုရှိတယ်တုတ်ပြန်စရာမလိုဘူးကျွန်တော်တို့ဘက်တော်သားများဟာကိုလိပြကိုလုံးကြတယ်ကိုအချင်းချင်းလည်းထိန်ချောင်းတယ်အဲ့တော့ကိုအချင်းချင်းကယုံကြည်စွာနဲ့လုပ်နေတာကျွန်တော်တို့ဒီတယောက်တည်းအမိတ်စီစဉ်မှုအောက်ကနေသူတယောက်တည်းသဘောနဲ့ဒီဒေါ်လာရင်းကိုလုပ်နေတာမဟုတ်ဘူးကျွန်တော်တို့ဒီ all in one ဆိုတဲ့စနစ်တကျလှုပ်ဆောင်နေတာဖြစ်တယ်တော့ကျွန်တော်တို့ဥသွားနေတဲ့စုပေါင်းစနစ်မှာတူတယောက်တည်းကအလွဲသုံးစားလုပ်ဖို့ဆိုတာအလွန်အမတန်ရှားပါတယ်ဖြစ်လာရင်လည်းအချင်းချင်းကလက်ခံပါလည်းမဟုတ်ပါဘူးလုပ်ဖို့လည်းအစိတ်တက်လည်းမရှိကြပါဘူးပြောချင်တာကကျွန်တော်တို့ဒီကျွန်တော်တို့ရဲ့အပေးယူကိုဘတော်မှကိုယ့်ရဲ့ရှင်သန်မှုတွေကိုယ့်ရဲ့ကြီးပွားချမ်းသာမှုတွေနဲ့ပြီးတော့ကိုရဲဘော်ရဲဘက်တည်းရဲ့အသက်တည်းနဲ့ပထမလဲမှာမဟုတ်ဘူးဒါပေမဲ့အာနာရှင်တွေကတော့ကမ္ဘာပေါ်မှာမျက်ဝါးတည်တည်ယူကရိန်းမှာပဲကြီးကြီးရုရှားကသူ့ရဲ့ရုရှားနိုင်ငံသားစစ်သားတွေရဲ့အသက်တည်းနဲ့လဲနေတယ်ဘုံဘော်လောလူအသက်တွေကိုဖြုံးနေတယ်ဒူလီကောင်ပဲမြန်မာနိုင်ငံအာနာရှင်တွေမြောက်ကိုရီးယားအာနာရှင်တွေတပုံတွေပါဒါကြောင့်ဒီနေ့ soft power အနေနဲ့ကျွန်တော်ပြောကြကြတာအပေးယူလုပ်တဲ့နေရာမှာကျွန်တော်တို့ကတော့ဒီလိုအပေးယူနေတဲ့မသွားဘူးဆိုတာတရားရဲကတော့ယုံကြည်ခြင်းနဲ့ဒီဒေါ်လာရေးကိုလူတိုင်းလူတိုင်းဟာကိုယ့်ရဲ့မျိုးဆက်တွေအတွက်အ
မတရားလုပ်တာတွေကိုလက်ပိုက်မကြည့်နေနိုင်တဲ့အတွက်ခေါင်းကိုမခံနိုင်တော့တဲ့အတွက်ပြပေါင်းပါဝင်နေကြခြင်းသာဖြစ်တယ်ဒါကြောင့်အပေးယူနေပတ်သက်ပြီးကျွန်တော်ဒီနေ့တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ပြန်ပါလဲတဲ့အေးနေတယ်အတင်းရတော့လာတော့နင်းကြတဲ့နိုင်ငံလိုက်နင်းရှိပါပါဒါတော့မထူးဆန်းပါဘူးဒါပေမဲ့နင်းကြတာဖြစ်တဲ့တွေ့လူတွေကမလို့အပ်ပင်နဲ့အပြင်မှာမသွားလာကြဘူးကွာဘာလို့အေးပတ်ပါအဲ့တော့ဒီနိုင်ငံတွေမှာဆောင်းတွဲဟာလူတွေရဲ့လူနေအိမ်တွေမှာအပူဓာတ်ရရှိဖို့ကအလွန်အမှန်ရေးကြည့်တယ်အဲ့ဒါကိုအာနာရှင်ပူတင်ကအပေးယူလောက်တာခင်ဗျာမင်းတို့ငါ guest ကိုတာမရဘူးဆိုရင်မင်းတို့ဥရောပသားတွေအေးခဲပြီးတော့ဒုက္ခရောက်ကြဆိုတဲ့ပုံစံနဲ့အနိုင်ကျင့်တာ။ဒါကြောင့်အာနာရှင်ကိုတရားရဲကတော့မယုံဖို့အာနာရှင်ကိုမမီခိုးဖို့ထွက်ပေါက်တွေရှာထားဖို့ဥရောပနိုင်ငံများကလက်တွေလှုပ်ပြလိုက်တဲ့အခါမှာအာနာရှင်ကအဲ့ဒီနည်းနဲ့အနိုင်ကျင့်လို့မရတဲ့အခါမှာနောက်ထပ်တရုတ်နိုင်ငံအာနာရှင်နဲ့ပေါင်းပြီးဒီမဆုပ်ပေးပဲနဲ့တို့သူကတင်းခံပြီးတော့တိုက်ပွဲကိုတိုက်ပြီးတော့နောက်ဆုံးတို့မတိုက်နိုင်တော့ရင်ငါလူချင်းနဲ့ငါလူချင်းနဲ့အရာကိုပေးပါဆိုတဲ့ပုံစံနဲ့ဖိအားပေးနေတာကိုတွေ့ရတယ်။ပြည်တွင်းမှာလည်းပြည်တွင်းအာဏာရှင်တွေကဒီပုံစံနဲ့သုံးနေတာ။အစိုးဆုံးသောဖြည့်ဆည်းမှုတွေနဲ့သူကဒီအပေးယူလုပ်ချင်တဲ့ဘောမျိုးတွေပြောနေတာကိုတွေ့ရတယ်။အဲ့တော့ဒီအပေးယူကိစ္စနိုင်ငံကြီးမှာပဲဖြစ်ဖြစ်စီးပွားရေးမှာပဲဖြစ်ဖြစ်လူတွေရဲ့လူနေမှုဘဝမှာပဲဖြစ်ဖြစ်အလွန်အမှန်ရေးကြီးတယ်အဲ့ဒီအပေးယူကိုကျွန်တော်တို့ကမှတ်မှတ်တတမှန်မှန်ကန်ကန်လှုပ်ဆောင်ဖို့လိုအပ်နေတယ်ဆိုတာကိုမိမောင်းထုတ်တင်ပြရရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါ ကားတွေကဖြည်းဖြည်းလေးမောင်းနေကြတယ်ကျွန်တော်အတင်းလေးကားမောင်းမမောင်းပဲနဲ့အိမ်မှာနေနေတော်ဒီမှာဂဲတွေဖြူလာတယ်အခုဒီမှာကလာချစ်လိုက်တဲ့ခါကျတော့ဂဲတွေဖြူလာတယ်စားတွေဖြူလာတဲ့တော့သူကနေ့ရက်သုံးရက်နဲ့ကြာမှလူတွေရှောက်ရင်ကားတွေသွားရင်လည်းမြေကြီးကတဖြည်းဖြည်းကြက်တိတ်ပြီးမာသွားပြီးတော့ပြောင်လက်သွားရင်တော့အန္တရာယ်ရှိတယ်ချော်ကြနိုင်တယ်အဲ့တော့အဲ့လိုမချော်ကြအောင်ဒါကြောင့်သူတို့စားဖြူပြီးတာလေဂဲလုံးလေးဖြူပြီးတာလားအဲ့တော့ဖက်နက်ကခွာပါတဲ့ဖက်နက်မှာပြင်မှာသူမဟုတ်တချို့ဖက်နက်တွေကသန်းစူးစူးပါတာပေါ့ဒါမှမဟုတ်ဒါဆွီဒင်နိုင်ငံတောင်ပိုင်းမှာမြောက်ပိုင်းမှာတော့ဒါမျိုးနှင်းရတော့သူတို့တို့ကရိုးနေပါပြီဆွီဒင်နိုင်ငံတောင်ပိုင်းမှာတော့ဒါတွေကဖြစ်လိဖြစ်တာမရှိပါဘူးနှင်းကြရင်လည်းတလောက်များများမကြဘူးအခုကနှင်းမုန်တိုင်းပုံစံနဲ့ကြတာပါဟုတ်ပါတယ်ကျွန်တော်ဆွေးထင်းရောင်းနေတာပါမိသားစုကြီးစမအလုံးမင်္ဂလာပါနော်ဘာနှင်းချစ်တဲ့ကားလာပြီကျွန်တော်ပြပြပါမယ်ဒီ गाय နဲ့လေဘော်ဒီဇာနဲ့လိုက်ထိုးပြီးတော့နှင်းလိုက်ချက်တာမင်းအရှိမသူနှင်းချက်သွားတယ်လားကောက်ထောင်းလာတာအဲ့ဒါသူနှင်းလိုက်ချက်တာသူကမျက်စိပတာရကအကုန်လုံးဖြူဖွေးသွားတာအဲ့ဒါအဲ့ဒီမျက်စိပတာရကတော့ဘာနဲ့မှမလဲနိုင်ဖွေးသွားတာအားလုံးမင်္ဂလာပါ နေလဲကြပါမယ်ကျွန်တော်ဆက်လွှဲပါမယ်